အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-4 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ရဲ့နံပါတ်ခါခွေးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ခါခွေး 5/6 minus 3/24 plus 3/12 လို့ပေးထားပါတယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေတူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေကိုဆရာတို့24ထားပါမယ်24ဖြစ်ချင်းပိုင်းခြေကို4နဲ့မြောက်ပါတယ်ပိုင်းခြေကို4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်9လေးလီ20ပါလက္ခဏာက minus ပါ24ရှိပြီးသားဖြစ်သည့်အတွက်ပြောင်းလဲခြင်းမရှိပါဘူး3က3ပါလက္ခဏာက plus ပါပိုင်းခြေကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်2 3လီ6ပါဆက်လက်ဖြည့်ရှင်းပေးပါမယ်ရရှိလာသောတန်ဖိုးသည်23/24ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ